မြမပလက်ဖောင်းပြစ်သက်ကြည့်အားလုံးပဲမင်္ဂလာပါမြမပလက်ဖောင်းပြစ်သက်ကြည့်အတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကဆယ်နှစ်ပြည့်မွေးနေ့အတွက် lapoquinie event.co ကိုလက်ဆောင်ရရှိခဲ့တဲ့ဘီလနာကလေးငယ်အကြောင်းကိုတင်ဆက်ပေးပါမယ်ဘီလနာတကြွယ်တယောက်ဖြစ်ဖို့ဆိုတာဘယ်အသက်အရွယ်လောက်ဆိုဖြစ်နိုင်လိမ့်မလဲဆိုတာခမ်းမှန်းကြည့်ကြပူပါသလား အမျိုးသမီးယောက်ပိတာလူတစ်ယောက်ဟာတန်းကြွယ်တထေးတယောက်ဖြစ်လာဖို့အသက်30 40 50အစားရှိတဲ့ပြင်းအရွယ်အပိုင်းခြားတစ်ခုခုမှဖြစ်လာနိုင်မယ်လို့ခန့်မှန်းလို့ရပါတယ်။ဒါကလူတိုင်းဖြစ်နိုင်ချေရှိတဲ့အရာတစ်ခုတော့မဟုတ်ပါဘူး။အသက်70မပြည့်ခင်ကတည်းကအာဖရိကမှာအချမ်းသာဆုံးဘီလနာကလေးငယ်တဦးဖြစ်လာခဲ့တဲ့မော်ဖာဂျူနီယာဆိုသူဟာသူ့အသက်70တာအရွယ်မှာကမ္ဘာတမိုအကြီးဆုံးစူပါပြိုင်ကားတစ်စီးကိုဝယ်နည်းလက်ဆောင်အဖြစ်ရရှိပြီးဖြစ်ပါတယ်။ တံမိုတီမာရဲ့စံအိမ်တွေမြ ਾਸ ွားကိုလည်းပိုင်ဆိုင်ထားပြီးဖြစ်ကနောက်ထပ်တံမိုကြီးတဲ့ကားတွေကိုလည်းသူရဲ့ပိုင်ဆိုင်မှုထဲထ่မှန်ထဲ့နေတယ်လို့သိရပါဗယ်။ဖခင်ဖြစ်သူက பே တဲ့မွိုင်းနိလက်ဆောင်အဖိုးတန်ကားကြီးနဲ့အတူမွိုင်းနိစူတောင်းတခုကိုလည်းလူပေါင်းတသန်းကျော်ရှိတဲ့ဆိုရှယ်မီဒီယာအကောင့်ပေါ်ရေးသားထားပါဗယ်။ ဘဝမှာမင်းတို့တားလေးတယောက်ရှားထားတာရှေ့ကိုဆက်လျှောက်ဖို့ပါပဲမင်းရဲ့အပြုံးကငါတို့အားလုံးရဲ့ပျော်ရွှင်မှုပါပဲငါတို့အားလုံးမင်းကိုချစ်တယ်။ပျော်ရွှင်စရာမွေးနေ့ပါတားလေးရေလို့យေတာထားပါရစေ။မော်ဖာဂျူနီယာဟာကမ္ဘာပေါ်ကအတက်ငယ်ဆုံးဘီလနာအဖြစ်ရေပူရအဖြစ်ညှိုးလေးရှိတော်လဲပဲသူရဲ့ပိုင်ဆိုင်မှုကဒေါ်လာတသန်းကျော်သားရှိပါသေးတယ်။ ဒီခုနှစ်မှာတော့အသက်7နှစ်ပြည့်သွားပြီဖြစ်ကောင်ဆယ်နှစ်သားအရွယ်နဲ့စူပါပိုင်ကားတွေသူ့ရဲ့နာမည်နဲ့ဆန့်အိမ်အများပြကိုလည်းပိုင်ဆိုင်ထားပြီးဖြစ်ကောင်ဒါរីဟာဖခင်ဖြစ်သူမော်ဖာစာရဲ့ကျင်နာတတ်မှုတွေကြောင့်ဖြစ်တယ်လို့သည်။ရွာတင်းကရေးသားဖော်ပြခဲ့ပါရယ် ဖခင်ဖြစ်သူမော်ဖာစာဟာနိုင်ဂျီးရီးယားွယ်ဖွားအစ်မာလီယာမာစတာဖြစ်ပြီးသူကဇာတိနဲ့ဒူဘိုင်းနိုင်ငံမှာသူရဲ့အချိန်တွေပိုင်းခြားလုပ်ကိုင်နေတဲ့စီးပွားရေးလုပ်ငန်းတွေနဲ့ဩဇာလွှမ်းမိုးနိုင်တဲ့သူဖြစ်တယ်လို့သိရပါတယ်။သူရဲ့အတဒင်ပိုင်ဆိုင်မှုကခက်မန်းချီအပြင်နိုင်ဂျီးရီးယားငွေကျင်း၈ပီလီယံအမေရိကန်ဒေါ်လာ၁၉တတ်မှနှစ်တန်းရှိတာကြောင့်ဘီလနာမဟုတ်ရင်တောင်အတော်တန်ကိုချမ်းသာကြွယ်ဝတဲ့ကြွယ်တူအူးလို့တော့ခေါ်ဆိုနိုင်ပါတယ်။ မဖာစာဟာသူရဲ့ကြွဲဝချမ်းသာတဲ့ဘဝလူနေမှုပုံစံကိုဆိုရှယ်မီဒီယာပေါ်မှာမကြာခဏဖော်ပြလေ့ရှိတာကြောင့်တတော်မီသားစုရဲ့အကြောင်းကလူပိုသိပါတယ်။ကိုပိုင်လေရင်တွေရွှေရောင်အိမ်တွေဒီဇိုင်နာထုတ်အသုံးဆောင်ပစ္စည်းတွေနောက်ဆုံးပေါ်လက်ကင်ဖုန်းတွေစူပါပြိုင်ကားတွေတန်မိုးကြီးလက်ဝယ်ရတနာပစ္စည်းတွေနဲ့မိသားစုရဲ့အတွတ်အသုံးပြမှုကောင်ကြွဲဝချမ်းသာတဲ့ဘဝနေထိုင်မှုပုံစံတွေကိုကြွားလုံးထုတ်ပြသနေတယ်လို့သိရပါတယ်။ ဟောင်းရဲ့ချီယာကိုလိုက်နေတဲ့တားပြစ်သူမော်ဖာဂျူနီယာကသူ့အသက်6နှစ်အရွယ်မှာပထမဆုံးဆိုင်အင်ကြီးကိုဝယ်ယူနိုင်ခဲ့ပြီးဒါရိုက်ကငွေရနဲ့ရိုက်တွက်လို့တောင်မရနိုင်ဘူးလို့စာရဲနဲ့ဆိုရှယ်မီဒီယာမှာကြွားလုံးထုတ်ခဲ့မှုပါရတယ်။ဒါအပြင်သူရဲ့ပထမဆုံးကားဖြစ်တဲ့စူပါပြိုင်ကားဗန်ဒလီဖ ્લા ယင်းစပါကာကိုလည်းဝယ်ယူနိုင်ခဲ့တယ်လို့သိရပါတယ်။ မီဒီယာတွေရဲ့ဖော်ပြတဲ့အရာတာပြည့်သူရဲ့7နှစ်ပြည့်မွေးနေ့အတွက်မွေးနေ့လက်ဆောင်ဖြစ်ဒေါ်လာ300ခွဲကျော်တန်မရှိတဲ့ Lamborghini Aventador ကားကိုပေးခဲ့တဲ့အကြောင်းဖခင်ဖြစ်သူက social media Instagram က post မှာတင်ထားခဲ့တာကိုတွေ့ရပါတယ်